Advance Server မှာထွက်လာပြီးဖြစ်တဲ့ M6 Event အားလုံးပဲမင်္ဂလာပါ One Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရစေဗျဒီနေ့တော့ Operator Zero ကို Advance Server မှာလာနေပြီးဖြစ်တဲ့ M6 Event အကြောင်း Preview လေးပြောပြပေးကြပါရစေအရင်တော့လာခဲ့တဲ့ M5 တွေ M4 တွေဒီကောင်းနေနဲ့အတူတူပဲဖြစ်ပြီးတော့ပို့ပြီးတော့ထူးခြားသွားတာဆိုလို့ရမယ့် Reward တွေပိုများလာတာပဲရှိပါတယ်ကျွန်တော်ကတော့အပြောင်းလဲအများကြီးမရှိပါဘူးကဲ M6 Event ကဘယ်လိုပုံစံမျိုးများဖြစ်မလဲဆိုတာအတူတူကြည့်လိုက်ကြရအောင်ပါအရင်ဆုံးအနေနဲ့ပြောရမယ်ဆိုရင်အခုတစ်ခေါက်လာမယ့် MC event ကဖရီးရမယ့်ဟာတွေတော်တော်များပါတယ်။ပြောရရင်တော့မဝေဘဲနဲ့ကစားမယ်ဆိုရင်တော့မှကစားကောင်းကစားလို့ရမယ့် event ပါ။အရင်တော့ဆိုရင်တော့ pass ဝယ်လိုက်လို့ရှိရင်တိတိတသားကြီးပို့ရတာတွေများပါတယ်။ဒီလိုမျိုး M series event တွေကနှစ်မျိုးရှိပါတယ်။ YoYo free နဲ့ MC pack ဆိုပြီးတော့နှစ်မျိုးရှိတာပါ။နောက်ဆက်မှာတော့ဒီ event ကအပီးသက်အချောကင်မပီးစည်းသေးတော့မလို့ MC ရဲ့ main skin ဖြစ်တဲ့ကလောက်နေရာမှာယူဆောင်ကိုအစားထိုးထားပြီးတခြားသော reward တွေကိုလည်းပဲအရင်တုန်းက M series ရဲ့ reward တွေနဲ့ပဲထားထားပါသေးတယ်။တကယ် official ထွက်လာတော့မှပဲကျန်တဲ့ဟာတွေကိုအလိုလိုပြောင်းလဲသွားပါလိမ့်မယ်။ပြီးတော့မှကျွန်တော်ကိုမေးဒီမှာယူဆောင်ကြီးမြေရသားနဲ့ဘာတွေရှောက်ပြောနေတာလဲပါလဲဆိုပြီးတော့ခဏခဏအပြောခံရတာမို့လို့ရှင်းပြပေးတာပါ။ဆိုတဲ့အတွက်လောလောဆယ်ဒီအစားထိုးထားတဲ့အတိုင်းကိုပဲသူ့ရဲ့ reward တွေအနေနဲ့ပထမဦးဆုံးလည်းပဲအခု20လောက်မှရင်ပဲရစရာရှိတာတော်တော်ကိုများပါသေး။ပုံမှန်ကစားပြီးတော့ test တွေဖြေနေုံနဲ့ရင်ပဲပေါင်နေလဲရမယ်။M series ကကွိုင်းနေလဲရမယ်ပြီးတော့ hero box တွေ second box တွေဒါတွေကိုလည်းရပါအောင်မယ်ပြောရရင်တော့အရင် event ထက်တောင်မှပို့ပြီးတော့တန်တဲ့ event လို့ပြောလို့ရပါတယ်ဘုန်းစင်းညင်နဲ့ Bora Lobar Ru အတွက် DM6 event ကလုံးဝအန်ကိုက်ဖြစ်မှာပါနောက်ပြီးတော့ event အတွက်ဖြည့်ရမယ့် test တွေကလည်းအများကြီးမဟုတ်ပါဘူးပုံမှန် share ပေးတာလောက် game ထဲကို login ဝင်တာလောက်တပွဲနှစ်ပွဲကစားတာလောက်ဒါမျိုးလေးတွေပါပဲဒါကတော့ daily test ပါ challenge လုပ်ရမယ့်အပိုင်းကကြတော့နည်းနည်းလေးများတယ်လို့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ challenge test တွေက experience တွေအများကြီးပေးတာမလို့လွယ်လွယ်နဲ့တော့ပေးမှာမဟုတ်ပါဘူး daily test ကနေပြီးတော့တနေ့ကို level တစ် level ရနိုင်ပါတယ်ဒါကတေချာပေါက်ကူမှကိုကကစားမယ်ဆိုရင်ရမယ်အနေထားပါအကယ်၍ကိုက diamond တွေပါတွေသုံးမယ်ဆိုလို့ရှိရင်လည်းအဆင်ပြေကောင်းပြေပါဦးမယ်နောက်တစ်ခုကကြတော့ challenge test ပါဒီ challenge test ကကြတော့နည်းနည်းလေးခက်ပါတယ်ပွဲ20ကစားရမယ်တငယ်ချင်းနဲ့နှစ်ပွဲကစားရမယ် MVP တစ်ကြိမ်ယူပေးရမယ်ထုံးစံအတိုင်းပဲ M series တွေမှာပဲတင်းကနိုင်မလဲပဲတင်းကရှုံးမလဲဆိုတာကို coin နဲ့သွားပြီးတော့ gas လောက်တာမျိုးတွေလုပ်ပေးရမယ်။ကွဲတွေကြည့်ပေးရမယ်။ဒီလိုတွေလုပ်လို့ရှိရင် challenge task ကနေပြီးတော့စုစုပေါင်းအနေနဲ့ challenge လုပ်ရတဲ့ task တွေကနေပြီးတော့28200 level 28ခုရနိုင်ပါတယ်။ပုံမှန်နေ့စဉ်လုပ်ရတဲ့ task တွေကရတဲ့ experience အနေနဲ့ပေါင်းလိုက်မယ်ဆိုရင်တော့ Breather Zero အနေနဲ့ M6 ရဲ့ skin ကိုရောက်ဖို့အတွက်မခက်ခဲတော့ပါဘူး။နောက်ပြီးတော့ဒီနေ့မှာထူးထူးခြားခြားအနေနဲ့ event တစ်ခုလည်းအပေါ်ပါလာပါသေးတယ်ဒါကလည်း M6 ထဲမှာပါပဲအဲ့တော့ကဘာလဲဆိုရင်တော့ surprise shop လို့အမည်ရပြီးအဲ့ဒီကိုရထားတဲ့ M6 က coin နေနဲ့အတူတူ wii တစ်ခုကိုလှည့်ရမှာဖြစ်ပါတယ်အဲ့ဒီ wii ထဲမှာဆိုလို့ရှိရင်အရင် M series တော့က skin တချို့လည်းပါတယ်လို့တန်ဖိုးရှိတဲ့ skin တချို့နောက်ပြီးတော့ healing effect တွေ recall effect တွေ animation effect တွေပါပါတယ်ဒါလေးကအရင်နှစ်တွေတုန်းကမပါလာတဲ့ feature အသစ်တစ်ခုပါကိုက coin နေပိုနေလို့ event shop ထဲမှာလည်းသွားမသုံးကျင်ဘူးဒီမှာပဲသုံးကျင်တယ်ဆိုလို့ရှိရင်ကိုက M6 prime skin ကိုကန်ကောင်းပြီးတော့ရကြင်ရအောင်ပါပါဒါလေးကတော့ထူးခြားတဲ့အချက်လေးပါပဲအဲ့ဒီ wheel ကတော့တစ်ချက်ကို coin 100နဲ့လှည့်ရမှာဖြစ်ပြီးတော့ coin 1000နဲ့ဆိုရင်10ကျပ်လှည့်လို့ရပါမယ်နောက်ပြီးတော့ဒီထဲမှာပါတဲ့ပန်းရောင်နဲ့ခရမ်းရောင်ဆက်ထားတဲ့ထူးထူးခြားခြား coin လေးလည်းပါပါသေးတယ်အဲ့ဒီ coin လေးကကြတော့ skin နဲ့လဲလို့ရမယ် token လေးတွေပါဒီ token လေးတွေကိုက3000ပြည့်လို့ရှိရင်လည်းကိုလိုချင်တဲ့ prime skin ကိုလဲပြီးတော့ယူလို့ရပါအောင်မယ်။ပြောရလို့ရှိရင်တော့ဒီ MC event ကပရိသတ်တွေပြောထားတဲ့အတိုင်းပဲဖရီးရမယ့်ဟာတွေတော်တော်များတယ်။လှည့်စရာတွေပေးထားတယ်၊လဲစရာတွေပေးထားတယ်ဒီအတွက်ကြောင့်မလို့ရှုံးစရာတော့မရှိပါဘူး။ cloud skin ဖြစ်တဲ့အတွက်ဝေမဲ့သူတွေလည်းများမယ်လို့လည်းထင်ပါတယ်။ event အချောသက်ထွက်လာတော့မှပဲထပ်ပြီးတော့ပြန်ပြောပြပါမယ်။အခုတော့ဒီလောက်ပါပဲဗျ။ဒီ event အတွက် diamond ကြိုးစုထားချင်တာပဲဖြစ်ဖြစ်၊ကြိုးဝယ်ထားချင်တာပဲဖြစ်ဖြစ် one shot 7 gaming မှာလာရောက်ဝယ်ယူနိုင်ပါတယ်။အဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။